အားလုံးမင်္ဂလာပါကျွန်တော်ကတော့ဆရာလေးညတာပဲဖြစ်ပါတယ်ယမန်နေ့ကကျွန်တော် post တွေတင်နေစာရီဖတ်တယ်ပေါ့နော်စာရီတင်နေရေရာအကြောင်းလေးတွေတင်တာမျိုးတစ်ခါခါကြောက်လေဒီတိလိုစိတ်လေးတွေရှိလို့ဝေးတဲ့ post ရေးအများစုမှာအများဆုံးတွေ့ရတာကဘာလဲဆိုတော့လူအများစုကအိုးပိုင်အိမ်ပိုင်ရကျင်တယ်အိုးပိုင်အိမ်ပိုင်ရှိကျင်တယ်အဲ့အရာတွေကိုတွေ့ရတယ်အကြောင်းမလို့ကျွန်တော်ကဒီနေ့မှာအိုးပိုင်အိမ်ပိုင်ရစင်မဲ့တက်ရရာလေးကိုကျွန်တော်ပြောပြပေးခြင်းနဲ့အကြောင်းလဲဆိုတော့လူတွေအများစုမှာကဗျာရွှေလိုတယ်ငွေလိုတယ်မိတိဘလောက်ပဲလိုလိုကိုယ့်ရဲ့အိမ်လေးကိုယ့်ရဲ့အိုးလေးပိုင်ကျင်ကြတယ်လိုကျင်ကြတယ်ပေါ့ကိုယ့်အိမ်လေးမှာနေကျင်တယ်အချို့သူတွေဆိုရင်အိမ်ငှားနေရတယ်အဲဒီလိုမျိုးလေးလည်းရှိကြတယ်အဲ့တော့ကိုယ့်ပိုင်အိမ်လေးရနိုင်ကောင်းမှန်ဆိုပြီးတော့ရွေးချယ်လည်းရှိတယ်အချို့သူတွေဆိုလည်းဘလို့အတွေးမျိုးတွေးကြလဲဆိုတော့အိုးတွေအိမ်တွေမြေတွေဆိုတာကကာလရဲ့ဟိုရန်သူမျိုး၅ပါးရဲ့တိုက်ခိုက်မှုရန်သူမျိုး၅ပါးရဲ့ဖြည့်ဆည်းမှုကြောင့်မှတွဲပြီးတော့ကျန်တဲ့အရာတွေအကြောင်းမလို့ဗျာတက်စီသွားတာမရှိဘူးမျိုးရိုးစင်စဲအလရိုက်ဗျာလက်စင်ကန်သွားလို့ရတယ်တံမိုးကပူပူမြင့်လာတာပဲရှိတယ်ဗျာအိမ်ဒီဝယ်ထားပြီးတော့ရေဒီဝယ်ထားပြီးတံမိုးကြပါတယ်ဆိုတာကရှပါတယ်အကြောင်းမလို့လဲဒီအိုးအိမ်ဒီကိုလည်းပိုင်ဆိုင်ကျင်ကြတယ်ပေါ့အဲ့တော့အိုးအိမ်ဒီကိုပိုင်ဆိုင်ကျင်ကြတယ်လို့ကြောင့်မလို့ကျွန်တော်ကဒီနေရာမှာရရရာလေးပေးခြင်းနဲ့ဒီရရာသည်ပုံမှန်ရရာမဟုတ်ဘူးတက်ရရာလို့ခေါ်တယ်အစိမ့်စိမ့်လောက်ကမဲ့ရရာပြုံးရင်းမှာလည်းပါပါတယ်အဲ့တော့ကို့မှာကအိမ်ပိုင်ရပိုင်လိုချင်တယ်ဆိုရင်အဲ့လူမှာအိုးပိုင်အိမ်ပိုင်ရဖို့အတွက်ကံလေးရှိနေဖို့လည်းလိုတယ်။နောက်ခုကျတော့ကို့မှာလည်းမွေကံလေးတွေလည်းကောင်းနေဖို့လည်းလိုတယ်။ဘာကြောင့်လဲဆိုတော့မွေကံမကောင်းမဲနဲ့တော့တုံတုံအိမ်ပိုင်ရပိုင်ရသွားတာဆိုတော့ရှားပါတယ်။ဟိုမရှိဘူးလားလို့ပြောရလဲမရှိဟိုတော့ဟိုငင်းကြတာမရှိဘူးဗျာ။ခါကျရင်ကံကောင်းပြီးရောဘာမှမသိတဲ့မျိုးတွေကပေါ်လာပြီးတော့မှအိမ်တစ်လုံးကောက်ပြီးသွားတယ်ဆိုတဲ့ဟာမျိုးကရုပ်ရှင်ကားတွေမှာပဲရှိကောင်းရှိနေမယ်။အပြင်တော့ကမှာတော့ရှားတယ်ဗျာ။ဒီပေါက်လို့ဝုန်းနေဆိုပြီးတော့အင်ကောက်ဝင်လိုက်တဲ့ဖြစ်စဉ်ဆိုတာကလည်းဟိုဒါလည်းရှားတယ်လို့ပြောလို့ရတယ်မဖြစ်ဘူးရှိဘူးလို့ကျွန်တော်မပြောလို့ပေါ့အဲ့တော့အရင်ဆုံးဒီရရာကိုလုပ်ဖို့အတွက်ကဒီရရာတွေဒီအစီအရင်တွေကိုလုပ်ဖို့အတွက်ကကနေဥပါလို့မလဲဆိုတော့အရင်ဆုံးမိမိရဲ့ဘုရားပေါ့နော်မိမိရဲ့ဘုရားမှာကျွန်တော်တို့ရဲ့အိမ်မှာရှိတဲ့မြတ်စွာဘုရားပေါ့နော်မိမိရဲ့ဘုရားပုံတော့ဒီဘုရားရုပ်ကွာတော့အဲ့ဘုရားရုပ်ကွာတော့ပြီးမှရွှေတီးပေါ့နော်ရွှေတီးတစ်ချက်ရွှေတီးနှစ်လက်စောင်းထားပေးပါဗျာနော်ရှင်ရင်းလက်ကိုဘေးနားနေပြီးတော့စောင့်ထားပြပါစောင့်တဲ့အခါကျလည်းဒီအချို့နေရာတွေမှာဘယ်လိုရှိလဲဆိုတော့သတိထားမိလားမသိချို့နေရာတွေမှာဆိုရင်ထီးစောင့်တဲ့အခါကျရင်ထီးတာဘေးနားစောင့်မိထားတာပဲရှိရဖျားပုံမှာမကြနေဘူးသူဖျားရဲ့ပခုံးနှစ်ဖက်ဟိုကြနေတာမျိုးရှိတတ်တယ်အဲ့တော့အကြောင်းမလို့တက်နိုင်လောက်လေးပေါ့နော်ဖျားရဲ့ဒီခေါင်းရဲ့ခန္ဓာကိုယ်ရဲ့မိုးနိုင်တဲ့အခြေအနေမျိုးလေးကိုလည်းလုပ်ပေးပါပြီးရဲ့အခါကျတော့မိရဲ့ဖျားပေါ့နော်မိရဲ့ဖျားမှာပလင်ရှိမယ်ချို့ကြောက်လည်းဒီလိုဒီသူဖျားကျောင်းဆောင်လေးပေါ်မှာတင်ထားရလဲရှိကောင်းရှိမယ်အဲ့ဆိုတော့ဒီနေရာမှာပဲတင်ထားတင်ထားအဲ့ပုံမှာတရားရဲ့ကိုဒီကျောင်းဆောင်နဲ့တရားနဲ့ဒီပလင်ပေါ့နော်ပလင်အောက်နဲ့မှာတို့လိုဂရီပါအနီစပေါ့နော်အဲ့ဒါလေးကိုခင်းထားပြီးတော့ဂရီပါအနီစပုံမှာဘုရားဟိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကိုတင်ထားပြီးပါအဲ့ဒါပြည့်ရခါကြရင်မိမိရဲ့ဒီပုံမှန်ပေါ့ပုံမှန်ဆိုရဲဆိုရဲဆိုတာမှာဥမာမိရဲ့မွေးနေတိုင်းသမဟုတ်တနင်္ဂနွေနေ့တိုင်းဒီနှစ်ရက်ပေါ့မွေးမိရဲ့မွေးနေသမဟုတ်မိမိရဲ့မွေးနေမရှိဘူးမွေးနေမှာအစ်မပြိုးဆိုတနင်္ဂနွေနေ့ပေါ့ပုံမှန်အားဖြင့်ဆိုတနင်္ဂနွေနေ့ကရုံပိတ်ရက်နေ့ရှိချောင်းညကြပါတယ်အဲ့တော့မိရဲ့အာယုံဆုံးပေါ့အာယုံဆုံးမှာတကြားဆုံးလုပ်ပေးရပါတယ်တကြားဆုံးဆိုတာကသမင်းကျွန်တော်ရှိတယ်သမင်းရှိတယ်သမင်းပေါ်မှာတကြားလေးဖြူပေါ့နော်အဲ့ဒါမျိုးလေးကိုတကြားဆုံးလုပ်ပေးပြီးအဲ့ sorry ဆိုပုံမှာဟိုကျွန်တော်တို့ဒီအုံဒီအစိမ့်လေးတွေရှိအုံဒီလေးကိုစိတ်လိုက်ဗျာအုံဒီအတိအားနဲ့အုံဒီလေးကိုစိတ်ပြီးအုံဒီစိတ်လေးကိုတင်ပါအော်အုံဒီစိတ်တင်နေဆိုတဲ့နေရာမှာအုံဒီကဘယ်လောက်များတင်ဖို့လိုလဲဆိုတော့မိမိရဲ့အစိမ့်ပြီးလောက်လေးထားပြီးတင်ပါပြီးရခါကျရင်မြစ်တာတုတ်တော်လေးခုနှစ်ခေါက်ပူဇော်ပေးပါပြီးတော့တရလကုံ3ပါနော်တရလကုံ3ပါအကိုပတိ3သက်စိတ်ပေးပါပြီးရခါကျရင်အရဟံတိဋ္ဌိဂုံတော်ကိုအရဟံတိဋ္ဌိကိုပတိ9သက်စိတ်ပေးပါပြည့်ရခါကျတော့ဒီစိတ်စလိုမျိုးအုပ်ရာရှိရာလေးကိုလှုပ်ဆောက်ပြည့်ရခါကျရင်အခုလိုပြုလုပ်ရတဲ့ကုသိုလ်ကောင်းမှုအားလုံးအိုးအိမ်စီးစိမ်ကိုပေးတဲ့နတ်မြတ်နှကောင်းတွေအားလုံးသိရှိပါစေကြားသိပါစေတို့ပြောပြီးတော့တတ်သိပါစေအဲကြောင့်မလို့ကျွန်တော်ကျမကိုပိုင်အိမ်နဲ့နေရပါလို့ယူဆိုပြီးဆုတောင်းပေးပါဒါလေးကိုတပတ်တစ်ခါမျိုးမဟုတ်ဘဲနဲ့ပုံမှန်လေးနေစဉ်နဲ့မျှလှုပ်ဆောင်ပေးပါရင်လည်းကောင်းတယ်ဆိုတော့အချို့သူတွေမှာဗျာဘယ်လိုကောင်းမလဲဆိုတော့အချိန်ခါခဲရှိနိုင်တယ်အဲ့တော့ပုံမှန်အားဖြင့်ဆိုတော့အိမ်မှာတရားရှိရတဲသွားမိမိရဲ့ဒီလမ်းနေမှာလဲ
သွားတဲ့နေရာမှာလည်းစိတ်သွားလို့လည်းရတယ်ဆိုတော့ပုံမှန်ကိုယ့်ရဲ့ဝတ်တရားလေးမပြတ်မနဲ့ပုံမှန်လေးစိတ်သွားပြီးမှဆိုရင်ရတယ်ပေါ့နောက်တစ်ခုကကြတော့ပါလေဆိုတော့မိမိရဲ့အိမ်အနီးအနားမှာမိရဲ့တိုက်ခန်းတော်လည်းကောင်းတောက်ပန်ဝန်းကျင်တွေမှာတော့လည်းကောင်းတစ်ပင်တွေမှာတော့လည်းကောင်းကျွန်တော်တို့ကြည်ငှက်အိမ်လေးတွေငှက်အိမ်လေးတွေကိုချိတ်ဆွဲထားပေးလို့ရပါတယ်ချိုးနေရာတွေမှာဆိုရင်တော့ငှက်အိမ်လေးတွေရောင်းနေဗျာချိုးနေရာမှာကြတော့ကျွန်တော်တို့ဘလို့ရှိတယ်ဆိုတော့ချိုးအညာတွေဘက်မှာဆိုရင်ဗျာကျွန်တော်တို့အုံကြီးလေးတွေကိုဝါလုပ်ပြီးတော့ခွဲထားပြီးတော့ပြီးတော့အုံကြီးလေးတွေဖောက်ထားပြီးတော့ငှက်လေးတွေနားဖို့ငှက်ငှက်အိမ်ကြီးတွေငှက်တိုင်လေးတွေထားဖို့ဆိုပြီးတော့လှုပ်ဆောင်ခွင့်ထားတဲ့ဟာလေးတွေရှိတယ်။အဲ့တော့အဲ့ဒါလူတွေကိုထားပြီးပါ။ပုံမှန်အားဖြင့်ဆိုရင်မိမိအဲ့ဒီအိမ်မှာအဲ့ဒီငှကိုထားထားတဲ့ငှက်အိမ်ပေါ့နော်။အဲ့ဒီငှက်အိမ်မှာငှက်တွေလာနားတယ်။နားတဲ့ပြည်မှာတားတွေပေါက်လာမယ်ဆိုရင်အဲ့မိမိဒီအိမ်ပိုင်ယာပိုင်ရဖို့အချိန်ကြီးပို့ပြီးနီးစပ်လာပြီးနီးကပ်လာပြီးတော့ပြောလို့ရပါတယ်။ဆိုလို့ရပါတယ်ပေါ့နော်အဲ့လိုအခြေအနေမျိုးတွေရှိပါတယ်ဒီ area တွေကိုလုံမယ်ဆိုရင်မိမိဒီစိတ်ဓာတ်မှန်မှန်လေးထားဖို့လိုအပ်ပါတယ်ညတာပတ်ဝန်းကျင်ပေါ်မှာလည်းညတာထားဖို့လည်းလိုအပ်ပါတယ်အဲ့တော့ကျွန်တော်ရှိမှပြောခဲ့တဲ့ area เนาะ area ဆိုတာတစ်ပတိစိတ်တဲ့ဟာပေါ့အဲ့ပတိစိတ်တဲ့ဟာကဒီတတ်မမှတ်တယ်ထားပြီးစိတ်ပြီးပါဥပမာတကယ်တည်းစိတ်ရုံများနေတော့ဗျာဥပိုင်အိမ်မှာဘီလို့ရမလဲဟုတ်တယ်မလားအနည်းဆုံးတစ်လနလ3လဒိဋ္ဌံတင်ပါအိုးပိုင်အိမ်မှာရကြတဲ့အကြောင်းကိုဒိဋ္ဌံတင်ပါတယ်လို့ဆိုပြီးပြောပြီးတင်ပါပေါ့ဒါတစ်ပိုင်းပေါ့ဟိုကဲ၍ဘာသာချားတွေပေါ့ဆရာရဲ့ကျွန်မကတော့ဘာသာချားပါဗုဒ္ဓဘာသာတော့မဟုတ်ဘူးအဲ့တော့ဒါလိလို့ဖို့အခက်ခဲရှိတယ်ဟိုပေါ့နော်ငှက်အိမ်လေးစောက်မယ်ဆိုရင်တော့ကျွန်မတို့စောက်ပေးလို့ရတယ်အဲဒီဘက်မှာတော့ဒီပေါ့နော်ဒီကာရာမန်နေရုတ်ဖက်တာမျိုးအဲ့လိုမျိုးအဲ့တော့ခက်ခဲပါတယ်လို့ဆိုရင်ရှင်းပါတယ်နော်ရှင်းပါတယ်ဘာလဲဆိုတော့လူတိုင်းမှာတော့ဗျာကိုယ်ပဲမူပါလာတရားရှိကိုရှိတယ်။မိတိပုံကိုယ်တွေမိတိဖရားတွေကိုကိုယ်ကလည်းဆိုအမိလို့မှာလည်းအတိဆုံးပဲ။အဲ့တော့တက်ဆိုင်ရဲ့မိလို့ရဲ့ဖရားကိုဥတီပြီးတော့နော်သမင်းရဲ့တကြားဖြူမယ်။အုံဒီစိတ်ကတ်လူမယ်။ရေချမ်းနော်ကတ်လူပြီးတော့ဆူတောင်းလို့ရပါတယ်။ဟိန်လူဆိုလည်းမိမိတို့ရဲ့ဟိန်လူမျက်စွာဖရားရှင်နေအများကြီးရှိပါတယ်။အဲ့ထရားနေပြီးတော့မိနဲ့ဒီမိမိယုံကြည်တဲ့ပုဂ္ဂိုလ်မှာရှင်ရှိပါဆိုလဲရှင်ရှိပါရှင်ကန်းနေရှုလဲရှင်ကန်းနေမဟာကာလီဆိုလဲမဟာကာလီမေတော်ကြီးထားလိုက်ပြပေါ့နော်အဲ့လိုပဲခရစ်ယာန်တွေမှာဆိုလဲခရစ်ယာန်တွေမှာဆိုလဲကောက်ကိုဒီတကယ်ယေရှုတော်၎င်းမေတော်မာရီယာတော်၎င်းနော်သုံးမဲ့အိန်ဂျယ်တော်၎င်းထားလိုက်ပြပေါ့နော်ပုဂ္ဂိုလ်ပါတဲ့ဇာယာတွေကိုလဲနှုတ်ပြီးလို့ရပါတယ်ကပ်ပြီးလို့ရပါတယ်ဘာကြောင့်လဲဆိုတော့တက်ဆိုင်ရာဘာသာတရားအတိအပြီးမှာတက်ဆိုင်ရာပုံကိုယ်ရှိပါတယ်။ကြီးညက်တဲ့ပုံကိုယ်ရှိပါတယ်။မိမိတို့လုပ်တဲ့ကုသိုလ်ကောင်းမှုအားလုံးမိလုပ်တဲ့ကောင်းခြင်းမင်္ဂလာတွေအားလုံးကိုသူတို့ကလက်ခံရရှိပါတယ်။အဓိကတော့မိမိလုံတိုင်းလုံတိုင်းမှာမိမိလုံစေခြင်းတဲ့ကိစ္စကိုအထက်ခံတင်ဖို့လိုအပ်ပါတယ်။ကျွန်တော်ကျွန်မနော်ဒီလိုလုပ်ပါတယ်ဒီလိုတင်ပါတယ်။မိမိဘာသာတရားပဲဖြစ်ဖြစ်မိမိကိစ္စမိမိဘာသာရေးကိုပဲလုပ်လို့ဗျာအထက်ခံတင်လို့ရတယ်။ကျွန်တော်ကျွန်မအိမ်မယာပိုင်းလုပ်ချင်လို့ဒီပြေရယာဒီအစီအရင်ကိုလုပ်ပါတယ်။အကြောင်းမလို့အိမ်မယာပိုင်းကိုပေးတော့နှကောင်းနှမြက်တွေပုံကိုပိုင်းဆိုင်ရာအလုံးဆောက်ချောက်ပေးပါစေ။ကျွန်မ3လတတိ၊ကျွန်မ4လတတိ၊ကျွန်မ5လတတိ၊ကျွန်မ6လတတိလှူဆောင်ပေးပါမယ်။ဆောက်ချောက်ပေးပါ။အိမ်မယာပိုင်းရအောင်လုပ်ပေးပါ။ဆိုပြီးတော့ဆူတောင်းပေးပါ။အဲ့လိုမျိုးဆိုရင်ဖြည်းဖြည်းနဲ့ဒီနီးစပ်လာပါတယ်။ကျွန်တော်ဒီ area တွေကိုကျွန်တော်ရှိမှလူတွေကိုပေးခဲ့ပူပါတယ်။ပြီးပေးခဲ့ပူတဲ့အချိန်မှာအချို့သောသူတွေဆိုရင်ဒီ area ကိုဆက်တိုက်လုပ်နေပြီးတော့6လတည်းမှာအိုးပိုင်းအိမ်မယာဝါတာဆိုးဆိုးလေဆိုတော့တစ်နှစ်လောက်တစ်နှစ်ဝန်းကျင်အကျော်ရောက်အကျော်လောက်တဲ့အခါမှာလဲရသွားတာမျိုးချို့သူတွေကကျတော့၃နှစ်မပြည့်သေးခင်မှာရသွားတာမျိုးတွေလည်းကြုံတွေ့ရပါတယ်အဲ့တော့ယုံယုံကြည်ကြည်လုပ်ပေးပါဟိုကျွန်တော်ဒီလုတ်ခိုင်းတဲ့ရရရာဒီကောင်းချင်းကိုပြည့်စေတဲ့ရရရာဖြစ်တာကြောင့်မလို့ဟိုနော်ဒီစိတ်အိတ်လည်ရင်းနဲ့လှုပ်လို့ရပါတယ်ဥတက်လည်းကောင်းတယ်ဗျအရာလောက်တက်လည်းကောင်းတယ်ပေါ့အဲ့တော့အားလုံးအိုးပိုင်အိမ်ပိုင်ရကြပါစေအိုးပိုင်အိမ်ပိုင်ရှိကြပါစေအားလုံးအဆင်ပြေကြပါစေကိုအိုးကိုအိမ်ကိုရာလေးနဲ့ပဲနေထိုင်နိုင်ကြပါစေ။